You know, so yes, shut all. He knows, so, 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 ဒီနေ့ကတော့လက်တကွန်ဆေးရှင်ရတနာဆိုင်ရဲ့အထူးပရိုမိုးရှင်းအေရီယာမှာလုပ်တဲ့ဇီယံဝဲရလီပေါ့နော်အိမ်ပဲလေးလာပြီးတော့တက်ပြရပါဝါသနာပါတယ်ဝါသနာပါဆိုအမှန်တိုင်းပြောရင်ဘွင့်ရင်တော့ကြာရှက်တယ်ဒီလိုအဲ့လိုမျိုးလေးကိုထားပါတော့ဒီလိုဗီဒီယိုရိုက်တဲ့ကြောင်ညာရိုက်တဲ့အချင်းဆိုရဲကြတော့တခြားဒီကင်မရာမင်းကြီးရိုက်ပြီးတာအစဉ်ပြေအဲ့လိုကိုယ့်ဘက်ကိုယ်ယူပြရမှာကြာအရှင်
လေးလေး follow လုပ်ထားပါဘူး။ဘယ်လိုရီပေါ်တာလဲဘယ်လိုရီကတာလဲဆိုအဲ့ဒီကလာပြီးကြည့်လို့ရပါတယ်ဟုတ်ညီမတချင်းလေးဆိုလို့ရှိရင်တချင်းလေးလိုက်ဆိုပြီးအမူအရာလေး item လေးလောက်ဖြစ်တယ်နောက်အဲ့အင်္ဂလိပ်တချင်းလေးအနေနဲ့ hit ဖြစ်နေတဲ့တချင်းလေးတွေအကလေးနဲ့ dance လေးကကားပြီးတော့လဲတင်ဖြစ်တယ်ဟုတ်လွန်ခဲ့တဲ့ပွင့်ဒီလောကရဲ့စဝေနေရခေါ်စီလာတော့လဲဒီယုံလေးပဲအခုလဲဒီယုံလေးပဲဆိုပြီးတော့သူတို့ဆိုအမြဲလာလာနောက်ကြတယ်သားတို့သားမောင်လေးတို့သားညီမလေးတို့သားကြီးကြီးသားတွေမမအစားတွေကဒီယုံပဲတဲ့ဆိုပြီးတော့အဲ့အဲ့နောက်နေကြတယ်တော်သေးတချင်းကြီးကအတူတူဖြစ်တဲ့တချင်းတွေနဲ့ဆောက်လို့နမို့ဆိုတချို့ကနောက်နေမောရေနှောင်းရတွေကဆော့ထားတာလားဆိုမဟုတ်လေတချင်းကြီးကအခုလက်ရှိထွက်နေတဲ့တချင်းတွေဆိုအဲ့သူတို့ချင်းချင်းညင်းခုန်နေကြတယ်အောက်မှာဝင်ရစိတ်ချမ်းသာအောင်နေတဲ့တာလဲပါတယ်အပူပင်မရှိအောင်တော့မဟုတ်လူဖြစ်တဲ့အတွက်ကုသစင်ဖြစ်တဲ့အတွက်အပူပင်ကတော့အနေနဲ့ညာရှိရတယ်ဒါပေမဲ့ stress ကိုအတက်နိုင်ဆုံး short ချရတယ်နောက်တစ်ခုစိတ်ညစ်စရာရှိရင်ခံစားလိုက်တယ် solving ပေါ့နော် problem တစ်ခု solving လုပ်ပြန်တယ်ထုတ်လိုက်တယ်အကြာကြီးစိတ်ထဲမှာ storage လုပ်မှထားတာအဲ့ဒါကြောင့်လေးပါမယ်ပြီးတော့ညီမလေးပြောတာအမှန်ဆုံးကတော့အသက်လေးလေးသိမကြည့်သေးလို့ပါပြီးတော့ခွင့်ရဖြစ်ချင်တော့ဒီစေတဲ့အောင်နေကကွန်ပျူတာတက်ကတော့ချက်ချင်းတက်ရတယ်တက်တဲ့အချိန်မှာပွင့်ရတက်ကတော့တက်နေနေကဟိုဒီအလုပ်ကိုစလုပ်လိုက်တယ်ပြီးတော့ပွင့်စလုပ်တဲ့အချိန်မှာတွဲရတာဦးမိုးတွေတို့ဦးမိုးစတိုနေကြလင်မယားကနေသမီးစားကနေတွဲရတော့တာတချို့တွေကဦးမိုးတွေတို့နဲ့ချိန်ပြီးတော့ကိုယ်လူကြီးလို့ထင်တာအမှန်ဦးမိုးတွေကမမေရတာဦးတို့ကဦးမိုးတို့တည်မှာဦးမိုးစတိုခေါ်ခဲ့ရတာဖြစ်တဲ့အတွက်ပွင့်နဲ့ဆိုပိုးပိုးရေလောက်ရှိတဲ့အမှန်လေမောင်လေးညီမလေးတို့နဲ့မမပွင့်နေအသက်သိမကောင်းအောင်ရှင်လို့တွေ့ရင်ဦးမိုးတွေကကြလူကြီးဆိုတာဖရာတရားဆိုကိုယ်သမီးလေးသမီးလေးအဲ့လိုမဟုတ်ဦးမိုးစကအရန်စားชุดนี้มาซะอุ้มมาซะลูกไปขนาดนั้นเลยแม่เลยชิลุซ่าอ่ะบ่เนาะตัวชิลุใส่ไปตัวไอ้ว่ากะลีซอซ่าลูกนี่ဆိုပြီးတော့လဲပြီးတော့ဟုတ်တယ်แม่ခေါ်လို့မျိုးချစ်စရာကားအောင်ซ่าပါอ้าบ่ဖြစ်တယ်ပြတယ်ဆိုအဲ့လိုเมคอัพလိမ့်နေလက်ရှိကနေไลฟ์ပြောင်းပါညဆိုကိုကไอ้ရိုက်ရိုက်ခါซ่ากะลีဆိုတော့သိရမလားအဲ့လိုလေးရောပြီးတော့လေဒီ၃ယောက်ကမတွဲပဲလေးမနေနိုင်ဟိုဘာမတည့်အတူနေမတွဲရင်လဲไลฟ์ရှာရဲဆိုတာမျိုးနေပေါ့ဟုတ်အခုတိုင်း original ပါအဲ့အဲ့ဒါကြောင့်အဲ့ကြောင့်ညာရင်မဝင်နေမှာဆိုလို့ရှိရင်လဲအကူအဲ့ဆိုအပေါ်ရကြတယ်လားဆိုအဲ့တော့ပြည့်အဲ့လိုမျိုးအပြင်မှာနောက်ပြီးပြောရတဲ့အတန်လေးအဲ့တော့ recording လုပ်တော့လေဗဒီဒီဥမောင်ကိုပေါ့နော်ဂီတာလေးတွေမှာကိုဆိုဂျယ်ဒီကိုတို့ပပတော့လေအဲ့အတိုင်းလေးပဲပြောလိုက်ဆိုအဲ့ဆောင်များတော့ဖြင့်ပွင့်နဲ့ရိုက်တဲ့ကြောင်ညာရဲ့အကောင်ကလေပွင့် flow လေးနဲ့ပွင့်ပြီးတော့ပို့လိုက်တာလေတချင်လေးပဲဖြစ်အဲ့လိုစကားပြောထားတဲ့အဲ့လိုကလေးရာဖြစ်အဲ့လိုချွတ်ချွတ်လေးပြောတာဆိုကိုနဲ့ပဲပြန်ပြီးတော့လုံဖြစ်တာလေညာရဲအာကိုကတော့ပရိသတ်ချစ်တဲ့ချစ်တဲ့ဆိုတဲ့ character ချစ်ဖို့ကောင်းတဲ့ cutie acting လေးလောက်ရတာညာတော့ပရိသတ်ချစ်တဲ့ဆိုတဲ့ character မျိုးလေးတော့ပို့ပြီးတော့လုံချင်ပါတယ်ဒါပေမဲ့အဓိကကပရိသတ်ရှင်ဘက်ထဲမှာကြံမှုအဓိကဖြစ်တဲ့အတွက်ကြောင့်မလို့ရှင်ဘက်ထဲမှာကြံမဲ့ character မျိုးစိမ့်လုပ်ချင်ပါတယ်။ဟုတ်တယ်အခုဆိုပွင့်ကြည့်နေတချို့ကားတွေမှာထားပါတော့ဒီမင်းသမီးတယောက်ကရှေ့ကားမှာ van ဖြစ်နောက်ကားမှာလုံးဝချစ်စရာကောင်းတဲ့သူလေးဖြစ်သွားတယ်။ဒီကားမှာအရင်အဲ့လိုမျိုးတကယ်ကို opposite character တွေချိန်သွားတာများတော့ပွင့်လည်းမှန်တိုင်းပြောရရင် van character မလုံဘူးလို့တောင်ပြောလို့ရပါတယ်။မလုံဘူးရဲ့ character အစိမ်းကိုအရင်တော့လုံးကြည့်ချင်ပါတယ်။တချို့ကကိုပရိသတ်ကကြည့်ပြီး van မမမပို့ချစ်လာရင်တော့လေ clear ရဲ့ကံမောဟိုးဘလို့ဟုတ်တယ်လက်တကောဆီရှင်ရဲ့နာဆိုင်ကထူးခြားတဲ့အစီအစဉ်လေးတစ်ခုရှိရယ်ပွဲအရာလေးကိုတခါတည်းပြောပြချင်ပါတယ်ပွင့်နိုးအခုဒီမီဒီယာတွေရဲ့အင်တာဗျူးမှာဒီလက်တကောဆီရှင်ရဲ့နာဆိုင်ရဲ့မူရင်း page လေးကို link လေးချပေးထားမယ်အဲ့ဒီ page link လေးမှာသွားပြီးတော့အဲ့မူရင်း page ပေါ့နော်အဲ့လက်တကောဆီရှင်ရဲ့နာဆိုင်ရဲ့ page link လေးမှာပွင့်ရဲ့ဒီအင်တာဗျူးလေးကို subscription ကလေးရိုက်ရိုက်ပြီးလို့ရှိရင် like and share လေးလုပ်ပြီးတော့အဲ့လက်တကောဆီရှင်ရဲ့နာဆိုင်ရဲ့ page အောက်လေးမှာအဲ့ subscription လေးကိုဓာတ်ပုံလေးနဲ့အတူလက်တကောဆီရှင်ရဲ့နာဆိုင်အတွက် solo gram ပေါ့နော်ဘုနို့စောင်ပုတ်ကလေးတခုလက်ကွန်ဆေးရှင်ရနာဆိုင်ဘာဖြစ်ပါစေညာဖြစ်ပါစေပေါ့အေးကောင်းမွန်တော့စောင်ပုတ်လေးတခုနဲ့အတူလာပြီးတော့ပြိုင်ရပါမယ်အဲ့ဒီကမှာဘုနို့ကောင်းဆုံးစောင်ပုတ်ကလေးကိုရွေးချယ်ပြီးတော့စုချင်းငွေ3သိန်းပေးသွားမှာပါရှင်အဲ့ဒီစုချင်းငွေ3သိန်းကိုပေးသွားမယ်အဲ့တော့ပြီးတော့ဒီလက်ကွန်ဆေးရှင်ရနာဆိုင်ရဲ့နောက်ပိုင်းသူတို့ရဲ့ဆိုင်နဲ့ပတ်သက်တဲ့activities တွေသူတို့ရဲ့ဆိုင်နဲ့ပတ်သက်တဲ့နေရာတွေမှာလည်းအဲ့စောင်ပုတ်လေးကိုသုံးသွားမှာဆိုတော့စုချင်းတွေလည်းရမယ်ပြီးတော့ကိုယ့်ရဲ့စောင်ပုတ်လေးကလက်ကွန်ဆေးရနာဆိုင်တကယ်ကို lucky ဖြစ်စေမှာဆိုတော့အဲအသေးတို့တက်လေလုံးဝ lucky ဖြစ်စေပါမလို့အဲ့ဒီစီစဉ်လေးကိုပါဝင်စင်မျိုးတက်လေပွင့်ရဒီကနေ့တခါလေးဖိတ်ခေါ်ချင်ပါ